ဒါဟာရိုးရတလဲအဟောင်းတစ်ခုပါပဲ success မျိုးစားကတော့လဲမင်းသားဟယ်ရီကိုလက်ထပ်ခဲ့တော့ကတိုးတမီဟာတချို့အဟောင်းတချို့အစ်စ်တချို့ငားရံပြီးတချို့အပြာရောင်တွေနဲ့ဒူမရဲ့မင်္ဂလာဆောင်မှာအတုံးပြုခဲ့ပါတယ်ဒူမရဲ့မင်္ဂလာဆောင်ဝတ်စုံမှာထည့်ချုပ်ခဲ့တဲ့ဟယ်ရီနဲ့ပထမဆုံးတွေ့ခဲ့ချိန်ကဝတ်ဆင်ခဲ့တဲ့အပြာရောင်အင်ဂျီအစကိုမီဂန်မာကယ်ဟာရုပ်မြင်သံကြားမှတ်တမ်းရုပ်ရှင်မှာပြသခဲ့ပါတယ်ဗီမကြီးအဲလစ်ပန်နဲ့အကြောင်းမတန်ရုပ်ရှင်မှာဝစ်စုံအကြောင်းဆွေးနွေးခဲ့ချိန်မှာဒူမကဒီမက်ချက်တွေကိုပေးခဲ့တာပါဒီဗီဒီယိုကိုစက်တင်ဘာ23ရက်နေ့မှာအများပြည်သူတီအောင်ပြသခဲ့ပါတယ်မတန်ရုပ်ရှင်ကိုတော့နောက်နေ့မှာပြသမှာပါဒီမှာဗီမကြီးရဲ့အခန်းကဏ္ဍကိုဒနတဟာယနိုင်ငံတွေရဲ့ခေါင်းဆောင်ဖြစ်ပြသထားပါတယ်မြို့သားကတော်ကဝန်ဆောင်ရဲတိုက်မှာပြုလုပ်ခဲ့တဲ့မေလကမင်္ဂလာဆောင်ကိုကြီးနူးဖွယ်နေ့တနေ့လို့ပြောခဲ့ပါတယ်